ဟယ်လိုမင်္ဂလာပါဘရောဝင်အွန်လိုင်းနဲ့နေမှာကြိုဆိုပါတယ်ဒီချက်နဲ့မရတော့ဒီချက်မမူအောင်ပါယခုတင်စားမဲ့တင်ငန်းစားတွေကတော့မိုးလေးဝက်သားနဲ့ပတ်သက်တဲ့စကားလုံးမျိုးကိုတင်စားသွားမှာဖြစ်ပါတယ်အားလုံးနဲ့အတူလေ့လာကြရအောင်နော်